အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစင်တိရစွာတန့်စင်ပေးဖို့လိုပါတယ်။ Masuri Flora ဖတ်တဲ့ကျဲဖောင်းမှာတဘာဝပန်းပွင့်ပတ်လေးတွေပါဝင်လာကြောင့်မျက်နှာကိုတေချာစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေးလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri Oh, they for me. Thank you.ဒရိုက်တာမိုက်တီပုံဖို့ရိုက်ကူးထားတဲ့ရိုက်စားရုပ်ရှင်ဇာကားကြီးရဲ့အထူးပြသပွဲကိုစက်တင်ဘာလ16ရက်နေ့ကသမရရုပ်ရှင်ရုံမှာပြသခဲ့ပါတယ်။ခေါင်းကြီးရဲ့ဇလန်းနဲ့ဇန်ညွန့်ကိုဒရိုက်တာမိုက်တီပုံဖို့ရိုက်ကူးထားတဲ့ရိုက်စားရုပ်ရှင်ဇာကားကြီးမှာတော့တရုတ်ဆောင်ပြည်တီဦးစိုးမြတ်သူစားဘေလူဝါခင်လိုင်အေယာနဲ့လီဘီတို့အဓိကပါဝင်တရုတ်ဆောင်ထားတာဖြစ်တယ်လို့အခုလာမဲ့စက်တင်ဘာလ21ရက်နေ့မှာရုံတင်ပြသတော့မှာလည်းဖြစ်ပါတယ်။ဟာတာရုပ်ရှင်ကားကြီးတကားဖြစ်တဲ့ရိုက်စားရုပ်ရှင်ဇာကားမှာပါဝင်တရုတ်ဆောင်ခဲ့တဲ့တရုတ်ဆောင်ပြည်တီဦးကရိုက်တာမိုက်တီနဲ့ရိုက်ကူးဖို့အမြဲတမ်းအဆင်သင့်ပဲလို့အခုလိုပြောပါတယ်။ Okay line နဲ့ကတော့ဘယ်လိုပြောမလဲ။တယောက်နဲ့တယောက်နဲ့အပေးယူပြနေပြီပေါ့နော်။သူနဲ့ကျတော့ညီကိုလိုလည်းဖြစ်နေတာပေါ့။အပြင်မှာလည်းအဲခင်ပြီးတော့ချက်ကြတယ်ဆိုတော့အခါကျတော့အလုံးလုံးလို့လည်းပိုကောင်းတာပေါ့နော်။အဲလိုမျိုးဆိုတော့အဆင်ပြေပါတယ်။တာဝန်ကတော့ကြီးတယ်။တာဝန်ကတော့ကြီးတယ်။အဲလိုပေါ့ဟိုတာဝန်ကြီးတယ်ဆိုပေမဲ့လည်းကျွန်တော်ကတော့အမှန်တိုင်းပြောပြောဆိုရင်ဒီကရိုက်တာပေါ်မှာအာယုံကြည်တဲ့စိတ်အားကိုးတဲ့စိတ်ကိုယ်ဆရာလည်းဖြစ်နေတဲ့အခါကျတော့တရားရဂိုင်းတော့ဟိုသူ့ကိုယုံကြည်ပြီးသူ့ကိုအားကိုးတဲ့စိတ်နဲ့ပဲကျွန်တော်ရက်လိုက်တာပေါ့နော်။တာဝန်ကြီးကတော့မှန်တယ်ဒါပေမဲ့ကိုမိုက်ကအပြည့်တူကြီးမင်းနဲ့ငါဒီရိုက်စားကိုရိုက်ချင်တယ်ဆိုတော့ကျွန်တော်မှညင်းစရာအကြောင်းမရှိဘူး။ကျွန်တော်ဆရာလေကျွန်တော်နဲ့သူဒါကိုရိုက်ချင်တယ်ဆိုရင်ကျွန်တော်မှညင်းစရာအကြောင်းမရှိဘူး။မြေပိုင်ကလည်းမရှိဘူး။ကိုမိုက်ကရိုက်ချင်တယ်ဆိုရင်ရိုက်စားမှမဟုတ်ဘယ်ကားပဲဖြစ်ဖြစ်သူကျွန်တော်နဲ့ရိုက်ချင်တယ်လို့ပြောလို့ရှိရင်ကျွန်တော်ကောင်းနေရမှာပဲ။ကျွန်တော်လိုလိုချင်ချင်နဲ့လည်းရိုက်ပါပဲပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ကာဝင်ကြီးတာတွေမကြီးတာတွေကတက္ကနာကောင်းတာတွေမကောင်းတာတွေအဲစသဖြင့်ဒါတွေကျွန်တော်မစဉ်းစားဘူးပေါ့နော်ကိုမိုက်ရိုက်ချင်တာဖြစ်ချင်တယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကရိုက်ပြီးရိုက်ပါဟုတ်ဟာသားတယောက်ဆောင်ခင်လိုင်ကတော့ဒီဇာကားမှာအင်္ဂလိပ်လိုပြောခဲ့ရလို့ချွေးပြန်ခဲ့ရသလိုမပြောတတ်တဲ့ character နေရာကတယောက်ဆောင်ခဲ့ရတာဖြစ်တဲ့အတွက်သူ့အတွက်အဆင်ပြေခဲ့တယ်လို့ဆိုပါတယ်ကိုလိုကတကယ်ပြောရင်အပြင်မှာရေလည်းမကူတတ်ဘူးနောက်တစ်ချက်ကဘာသာစကားအဲ့ဒါဆိုအားဆိုလေကိုရီးယားနေပါအဲ့လိုမျိုးအခြားတိုင်းပြည်တွေကိုအဲ့လိုမျိုးဖြောပြေးနေသွားတာကိုရုပ်ရှင်သွားရရင်မဖြစ်မနေမငတ်ယုံတမယ်ပြောတတ်တာပေါ့မငတ်ယုံတမယ်ဆိုတော့မက်ဒေါ်နယ်လေးဝင်ပြီးဈေးဝယ်တတ်တယ်နေပါအဲ့လောက်ပဲပြောတတ်တာလေတကယ်တကယ်စက်တက်စက်ခုနဲ့ပြောရမယ်ဆိုရင်အဆင်မပြေဘူးအဲ့တော့ကိုမိုက်တော်မှအမြင်ပြောတယ်မင်းခင်လိုက်ယုံ dialogue ကိုမြန်မာ dialogue ကိုစာမျက်နှာ3လေးမျက်နှာချပေးလဲတစ်ခေါက်ဆိုရင်ရသွားပြီပေါ့နော်ဒါကြီးအခြားဘာသာစကားတခုကိုပြောမှသူချွေးလေးပြန်ပြီးတိုင်းလေးပြန်ပြန်အပြင်မှာပေါ်ပါပြောရတာပြဿနာမရှိဘူးရုပ်ရှင်ုံနဲ့မှာကြောရုပ်ရှင်ုံမှာကြောမှားသွားရင်လည်းမကောင်းလေအဲ့တော့ပုံပြီးကိစ္စဒါနဲ့ကံကောင်းတာကိုယ့်ရဲ့ကာရိုက်တာမပြောတတ်ဘူးဆိုတဲ့ကာရိုက်တာလုပ်ထားတဲ့အတွက်တော့လေးအဆင်ပြေပါဘာဒါတွေကအမှတ်တရတွေပါပဲအဲ့မှာဒါလောအဲ့မှာဘိုးလိုပါပြီးဆိုတော့နဲ့ဟိုချွေးတွေပြန်လာပြီးတော့စိတ်တွေညင်တာပါနော်ဟိုပြောနေကြပါလားစကားလည်းမဟုတ်ဘူးကိုရီးယားကကိုရီးယားလည်းအတိုင်းပညာနည်းတယ်လीနော်ဒရိုက်တာမိုက်တီရဲ့ရိုက်စားဇာကားမှာပါဝင်တယုတ်ဆောင်ခဲ့ရတဲ့လီပီကလည်းမြမဇာကားထဲမှာပါဝင်တယုတ်ဆောင်ခွင့်ရတဲ့အတွက်ဂုဏ်ယူနေတယ်လို့တရုတ်ဆောင်ပြည်တီဦးနဲ့ခင်မင်ခွင့်ရတဲ့အတွက်လဲဝမ်းသာနေပါတယ် I think it's good for me and my movies to have မြမစကားထဲမှာနိုင်ငံခြားသားတယောက်အနေနဲ့ပါဝင်တရုတ်ဆောင်ခင်ရတာအရင်ကောင်းပါတယ်ဒီစကားထဲမှာတော့ကျွမ်းကျင်တဲ့ရင်ငုတ်သမားတယောက်အနေနဲ့ပါဝင်တရုတ်ဆောင်ထားတာပါရန်ကုန်မြို့ထက်ကဒမစီရီခေါလောင်းကြီးကိုဆယ်ယူနိုင်ဖို့ပါဝင်ကူညီတဲ့အခမ်းအကဖြစ်ပါတယ်ဒီစကားကဟာသားရုပ်ရှင်ကားဆိုတော့အရင်ကောင်းပါတယ်ဒီဒီဦးနဲ့လက်တွဲတရုတ်ဆောင်ရတာလဲအရန်ကောင်းပါတယ်။ဘာလို့လဲဆိုတော့သူကပြော့ပြောင်းတယ်။ပြော့ပြောင်းလဲနေတတ်တယ်။ခင်စရာလဲကောင်းတယ်လေ။